Hello, ladies and gentlemen, gang sangha. My name is Wayne Fugulo again from sandigoda.org. ဒီတင်ကနေမှာကျွန်တော်မိတ်ဆွေကိုအာ view သုံးခုတော့တိဆောက်တာကျွန်တော်တင်ပေးမယ်။အဲ့တော့ကျွန်တော် view သုံးခုတိဆောက်သွားမယ်ပေါ့ဗျာနော်။ဘာ view တွေလဲဆိုတော့ကျွန်တော်ကဒီကောင်းနေ Hello the view ပါ Okay. Home ရယ် about ရယ် base your dct contact ရယ် the view သုံးခုတိဆောက်မယ်နော်ကျွန်တော်အဲ့တော့ about your content the view ကိုကျွန်တော်ပမာထားလဲမိတ်ဆွေဒီ laravel underscore cmf project တွေက resort တွေကိုသွားလိုက်အဲ့ resort တွေကိုသွား resort မှာ view ရှိတယ် view မှာအခုကျွန်တော် webcam plate php ပဲရှိတယ်เนาะအခုကျွန်တော်အဲ့ view မှာ right click ထောက်ပြီးတော့ new ဆိုပြီးတော့ php file တစ်ခုတည်ဆောက်လိုက်ဒီတစ်ခါကျတော့ကျွန်တော်နာမည်ကို home.bat.plate.php home.plate လို့ရေးလဲတူလို့ basic extension ကိုထည့်ရမယ်ဒါဆို home.plate ရပါပြီပြီးတော့နောက်ထပ်ကျွန်တော် right click ထောက် new php file ဒီတစ်ခါကျတော့ about.bat.plate. ဆိုပြီးတော့ plate လို့ပဲဖန်တီးရတူလို့ဖန်တီးပေးလိုက်မယ်เนาะabout.blade ဆိုပြီးရင်ကျွန်တော် contact.blade ပေါ့ php file cndcd contact.blade enter ခေါ်လိုက်ဒါဆိုရင် about.blade ရယ် contact.blade ရယ် home.blade ရယ်ဆိုပြီးတော့ file တုံးခုဖန်တီးပြီးလိမ့်မယ်ဟုတ်ပြီနော်အဲဒါကျွန်တော်ရဲ့ view တုံးခုပေါ့လောလောဆယ်ကျွန်တော် home.blade မှာ h1 tag ကိုအသုံးပြုပြီးတော့ i am a home page လို့ပဲပြောထားမယ်အဲ့လိုပဲကျွန်တော် about.blade မှာလည်း h1 tag ကိုပဲအသုံးပြုပြီးတော့ i am about page လို့ပဲပြောထားမယ်အဲ့လိုပဲကုနော်okay ပြီးရင်ကျွန်တော် contact မှာလဲ h1 tag ကိုပဲအသုံးပြုတော့ i am contact page ကဲအဲ့တော့ကျွန်တော်မှ save လိုက်ပြီဒီမှာလဲကျွန်တော် full store လေးခံပြီး save လိုက်မယ်အဲ့တော့ဒီသုံးခုကျွန်တော်ဘယ်ရနေလမ်းခေါ်မလဲဆိုတော့ဒီ post controller အားနေလမ်းခေါ်မယ်လမ်းခေါ်ပြီးတော့ custom method ကျွန်တော်ဒီဆောက်မယ်ဒီ my method ကိုဖြုတ်လိုက် public function home ကိုခေါ်ခဲ့ရင်ကျွန်တော်လာပြီးဒီမှာအာ id ကို return ဆိုပြီးတော့ view တစ်ခုကို return ပေးမယ် view ကဘာ view လဲမြန်စာ oh sorry h ဝင်ပြီး home ဆိုတဲ့ view เนาะအဲ့ဒါဒီက view ကို home ကို return ပေးတာနဲ့ home.blade.php ကိုသူရှာလိုက်မယ်လူလျောက် home.php ရောက်သွားလိမ့်မယ်ဒီ home.blade.php ပေါ့ဟုတ်လားအဲ့လိုပဲကျွန်တော် another method တစ်ခုဖန်တီးမယ်တူရကြတော့ public function ဒီခေါက်ကကြတော့ကျွန်တော် abut about ကိုကျွန်တော်ခေါ်ရတယ် id ကို return view တစ်ခုကိုပြန်ပေးမယ်ဘာ view လဲဆိုတော့ about view ပေါ့နော်အဲ့လိုပဲနောက်ဆုံးတစ်ခုကကြာ contact တော့ function c1dct contact ပြီးဒီမှာလာ return ဆိုပြီးတော့ view ဒီမှာလာ c1dct contact လို့ပြောမယ်ဟုတ်ကဲ့အဲ့ဒါ save လိုက်မယ်နော်အခုကျွန်တော်တို့ကလက်တွေ့ drawer သုံးချကြည့်မယ်ဒီမှာလည်းကျွန်တော်တို့ခေါ်ထားပြီးဒီဘက်ကလည်းကျွန်တော်တို့က view တွေလည်း assertive ရှိပြီး return ပေးဖို့အတွက်ဒီကခေါ်ခဲ့ရမှာနော်ဒီမှာ view home ဆိုပြီးခေါ်ခဲ့ return ပေးဖို့အတွက်ကျွန်တော်တို့ရဲ့ home about contact တို့ရှိနေပြီအဲ့ဒါကြောင့်ကျွန်တော်က routing system အနေနဲ့လမ်းပြီးတော့ကြီးညာပေးရမယ်အဲ့တော့ဒီခေါက်ကျွန်တော် comment ခဏခံထားလိုက်မယ်အောက်မှာလာပြီးတော့ okay ခေါက်ခံထားပြီးတော့ကျွန်တော်အခုလမ်းကြီးညာလိုက်မယ် out raw မှာ static member method ဖြစ်တဲ့ get သူ့ဟာကျွန်တော်ကဘာကိုခေါ်မှာလဲဆိုတော့ get ဆိုပြီးတော့ab home ကိုရခဲ့တယ်ဆိုရင်အဲ့ဒါဆိုရင်ကျွန်တော်ကဘာကိုခေါ်မလဲဆိုတော့โอ้ C1 DIY เนี่ย controller เนี่ยကျွန်တော်ဆိုအောင်ဒီဆောက်ခဲ့တဲ့ post controller เนี่ย custom method home လမ်းခေါ်ပါဘာဟုတ်တယ်မလား post controller at home ကြည့်အဲ့တော့ကျွန်တော်ကအကေရေများ route ကနေပြီးတော့get ဆိုပြီးတော့ hey query string ဖြစ်တဲ့ about ကိုရခဲ့ရင်အဲ့ဒါဆိုကျွန်တော်က post C1 DIY เนี่ย controller ရဲ့မှာ about ကိုလမ်းခေါ်ပြီးမယ်အဲ့ဒီဆိုပါမယ်ကျွန်တော် RUD route ရဲ့ route ကနေပြီးတော့ get static member method နဲ့ဘာရခဲ့ရင်လဲ contact ကိုရခဲ့မယ်ဆိုရင်အဲ့ဒါဆိုရင်ကျွန်တော်က BOS ဒီက post controller DOLLER controller ရဲ့ CNDCD contact method ကိုနှံခေါ်ပေးမယ်အဲ့လိုလေးပြောလိုက်မယ်ဒါဆိုကျွန်တော်ကလာပြီးတော့ browser မှာလာဆန်းကြည့်မယ်ပေါ့ဒီမှာကျွန်တော်လာပြီးတော့ HOME home ဆိုရင် something corona post controller မရှိဘူးလို့ပြောတယ်ကျွန်တော်စလုံးပေါင်းမှားခဲ့ပြီရှင် POSTS post CONTRO အကြံရဲ့ TRI ရ control ကနော်အဲ့တော့ကျွန်တော်နောက်တစ်ခါ enter ခေါ်လိုက် I'm a home page ဒီမှာကျတော့ကျွန်တော် about ဆိုရင်လည်း I'm a about page လို့ပြလိုက်မယ်ပြီးရင်ကျွန်တော် CONTCD contact ဆိုရင်လည်း I'm a contact page လို့ပြလိုက်မယ်ဘာလို့လို့လဲကျွန်တော် router မှာ route မှာ query string ကို home ရလိုက် page controller class ရဲ့ home method ကိုခေါ်တယ် about ဆိုတဲ့ query string ရလိုက် page post controller class ရဲ့ about method ကိုခေါ်တယ် contact ဆိုတဲ့core string ရလာရင် post controller class counter ကိုခေါ်တယ်။ဟဲ့က post controller class ရဲ့ home method ကကြတော့သူ့ကိုခေါ်ခရရဲ view ရဲ့ home ကို return ပေးတယ်။ view home ကဒီကောင်အောင်ပေါ့ကျွန်တော်နော်။
So what is okay about a blade of home of blade of PHP. Again, yeah, about so custom matter of Hokanga, you are about to blade of PHP or Ratan B, about a blade of PHP and ours also what is okay. Being the game again, now contact matter of custom matter of Hokanga, you are contact or Ratan B, contact a general matis okay. Now, let's know what did you know, miss you the amana. Now, the other one, a Julio, Sarah Tamburi, Joe Lambujan, a reedy, blue variable, blue lampoo, Lila, and Jesu, my idea, my wife, I could have sent you to a dog.